မြတ်မို့တောင်ဘယ်နားမှာလဲလို့ဆိုတော့ဘုန်းကြီးတို့လည်းရှာကြည့်တယ်ဘယ်နားမှမသိဘူးအခုတော့နည်းနည်းတော့စဉ်းစားလို့ရတာစဉ်းစားလို့ရတော့ဆိုသဲလွန်စာလေးတစ်ခုတွေ့တယ်ဒီ Earth planet ကဘာဂျိုကြီးဟာကဘာဂျိုကြီးရဲ့အခုခေတ်အခေါ်နဲ့ပြောမယ်ဆိုရင်မြောက်ဝေရိုးစိတ်ထိတ်မြောက်ဝေရိုးစွန်းနဲ့တောင်ဝေရိုးစွန်းအဲ့ဒီမြောက်ဝေရိုးစွန်းဟာမြတ်မို့တောင်ထိတ်ဖြစ်နိုင်တယ်ပေါ့ဘာဖြစ်လို့လဲဆိုရင်စာပေထဲမှာနတ်ပြည်တာဝရိန္ဒာနတ်ပြည်ကမြတ်မို့တောင်ထိတ်မှာရှိတယ်တဲ့အတုရနတ်ပြည်ကမြတ်မို့တောင်ရဲ့အောက်ခြေမှာရှိတယ်တဲ့အဲမြတ်မို့တောင်ရဲ့အောက်ခြေကရေပြင်ထဲမှာမြုပ်နေတယ်ဆိုတော့ကဘာကြီးကြည့်လေဖလုတ်တင်းဖြစ်နေတာရေပြင်တွေကလွှမ်းတာကဘာလုံးကြီးကိုတခြားကြည့်ရေပြင်တွေလွှမ်းနေတာအဲ့ဒီအောက်ခြေမှာရေအောက်မှာအတုရနတ်ပြည်ရှိတယ်တဲ့အဲ့ဒီရေပြင်နဲ့တပြေးညီတဲ့မြတ်မို့တောင်ခါပန်းမှာလူပြည်ရှိတယ်လို့ဆိုကိုနေတာကမြတ်မို့တောင်ရဲ့ခပန်းမှာနေပြီးတော့ရောင်းမခါထိုးရှားနေတယ်လို့မဖြစ်ပေဘူးလားနော်တိတ်ကြီးလွန်အားကြီးတော့မမြင်နိုင်ဘူးလို့ဆိုလို့တိတ်ဝေးလွန်းတယ်တိတ်ကြီးလွန်းတယ်အလွန်ကြီးမားတဲ့နေရာကြီးမှာနော်ဒီပြမပြောနဲ့ဒီသေးသေးလေးဖြစ်တဲ့စင်ကာပူမြို့တောင်မှပဲနော်ကားစီးရတာတော်တော်ကြာလာခုအဆုံးမြင်ဖို့တော်တော်ခက်တယ်အဲ့တော့မြတ်မို့တောင်ကြီးရဲ့ခါးပန်းနေတဲ့ပုဂ္ဂိုလ်ကမြတ်မို့တောင်ထိပ်ကိုဘယ်လိုလုပ်မြင်နိုင်မှာတော့အဝေးကြီးအဲ့တော့မြတ်မို့တောင်ဆိုတာအကျမ်းပြင်းအားဖြင့်တော့အဲ့ဒီစာပေရဲ့အဆိုအရလူပုံဟာမြတ်မို့တောင်ရဲ့ခါးပန်းမှာရှိတယ်လို့ဆိုတော့မြတ်မို့တောင်ထိပ်ဒီမြောက်ဝေရိုးစွန်းထိပ်ဖြစ်မယ်ဘာဖြစ်လို့တော့ဆိုဒီ Earth planet ကြီးကကမ္ဘာလုံးကြီးကလေထုထဲမှာနေတာမြတ်စွာဘုရားဟောတဲ့တရားတော်အရာကြည့်မယ်ဆိုရင်လေကမ္ဘာကြီးကဂျိုကြီးတစ်ခုပဲလေအဲဒီစัจ java လာတွေအကြောင်းမြတ်စွာဘုရားဟောထားတဲ့သုတ်တန်တွေရှိတယ် Buddhist cosmology ပေါ့အဲ့ဒါသုလနိကလောကဓာတုသုတ်လို့ခေါ်တယ်အနန္တစัจ java လာအယူဆသိပ္ပံပညာကခဏထိလက်ခံနေတယ်ပေါ့မြတ်စွာဘုရားကအနန္တစัจ java လာသို့တော့စัจ java လာဆိုတဲ့အသုံးကိုဘုရားကိုယ်တိုင်သုံးခဲ့တာမဟုတ်ဘူးလောကဓာတုဆိုတဲ့အသုံးကိုသုံးတယ်သုလနိကလောကဓာတုလို့လောကဓာတ်ကိုဖွဲ့စည်းပြီးတော့ပြတဲ့အခါမှာမြတ်စွာဘုရားကစัจ java လာ1000ကိုသုလနိကလောကဓာတုလို့ဒီလိုသုံးတယ်စัจ java လာ1000ဆိုတာဘာလဲလို့ဆိုရင်မြတ်မို့တောင်တစ်ခုနတ်ပြည်6ထပ်ကတစ်ခုစီလူပြည်ဟောဒီလိုဖွဲ့စည်းထားတာနေတစ်စင်းလာတစ်စင်းအဲ့ဒါကိုစัจ java လာတစ်ခုလို့သတ်မှတ်တယ်နေစัจ java လာတစ်ခုအဲ့ဒါလို့စัจ java လာပေါင်း1000အဲ့တော့လူပြည်တွေလည်းအများကြီးရှိမှာပြင်းမနေကြနဲ့ပြင်းလို့ရှိရင်သွားလဲပေါ့ဟိုဘက်ကိုနော်စัจ java လာ1000တောင်ရှိတာပဲဟိုမှာလည်းလူတွေရှိမှာအခုခဏခဏအားတော့ UFO ဆိုတာတွေပြောနေကြတာမှလားဟုတ်ချင်လဲဟုတ်မှာပဲနော်အပဒံလင်မြန်နဲ့ရင်ပြန်နဲ့စီးလာမယ်ဆိုမရောက်ဘူးလို့တော့မပြောနိုင်ဘူးကောင်းကင်ယံမှာရှိတဲ့အရာဟုတ်အဲ့တော့ဂျိုသားနဲ့ခေါ်တာကိုလည်းဂျိုသားပဲဒီပြင်ဂျိုကတူကကိုလည်းဂျိုသားခေါ်မှာပဲလေနော်စတိုင်တော့တူချင်မှတူမှာပေါ့လူတွေUFO unknown flying object ဆိုရယ် UFO ပကံပြားပြန်ဆိုတာပြောနေကြတာလေမြတ်စွာဘုရားဟောထားတဲ့စัจ java လာနေ1000လ1000မြတ်မို့တောင်ပေါင်း1000မြတ်မို့တောင်ကိုမှီပြီးတော့နေတဲ့လက်ပြည်6ထပ်ကလည်းတစ်ခုစီ1000စီလူပြည်ကလည်း1000စီဒီလိုသွားတာဆိုတော့လေးကျွန်းတစ်မြင့်မို့အဲ့ဒါလို့ရှိတာစัจ java လာပေါင်း1000ကိုသုလနိကလောကဓာတ်လို့ခေါ်တယ်စัจ java လာပေါင်း1000မစ္စမိကလောစัจ java လာဂရေတသိန်းမဟာလောကဓာတုလို့ဒီလိုသုလနိကလောကဓာတုတုတ်မှာမြတ်စွာဘုရားကဟောတာအာရပြောတာမဟုတ်ဘူးအကြောင်းရှိလို့ပြောတာနော်မြတ်စွာဘုရားကအကြောင်းရှိမှဟောတယ်ဒီစကားမျိုးတွေမသိတာတော့မဟုတ်ဘူးမြတ်စွာဘုရားကအကုန်သိတယ်ဆိုတာဒိဗ္ဗစက္ခုဉာဏ်နဲ့ကြည့်လို့ရှိရင်အကုန်မြင်ရတာမဟုတ်အကုန်မြင်ပြီးတော့မှသိတယ်အဲ့တော့ဒီစัจ java လာတွေအလုံးရှိတယ်ထိုစัจ java လာထဲမှာရှိတဲ့တရားဝါတွေရဲ့အခြေအနေတွေကိုလည်းအကုန်သိတယ်ဘာလို့ရင်ဘာဖြစ်တယ်ဘာလို့ရင်ဘာဖြစ်တယ်ဆိုတာအကုန်လုံးမြင်ရတယ်ပေါ့